ကျွန်တော်စင်ဘန်းမှာမယ်ကိုမဆိုးရင်နော်တခါစင်ရင်နှစ်တော့ကျဲတော့စေဗျာမနေ့ကထွေနေရဟမ်ဝါဖဲဟမ်ဒီကျလေးလေးခဏဘုကောင်ရဲ့တဲစားရိုးပါဗျာဒီကောင်ကဘုကောင်ကဘယ်နေရလဲလေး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 လ
မင်္ဂလာပါကိုခိုင်မင်္ဂလာပါဗျဒီစဲတဲ့ဘန်းတောင်းရစားပြမပေးရဘူးပြောတယ်ဗျ Ready Lay7-1 ပါဗျမင်္ဂလာပါကိုစိုးเนี่ยตัดอยู่จ้ะโอ้ย17มา17มาเสียตัดชูได้เซียนเบบี้ดิสเซมซีกาเนี่ยอะคุณเซย2000จ้ะพอเดี๋ยวจ้ะวันนั้นแหละก้าวมา27มาเนี่ยชုံးเนี่ยกูแช้มมุ่ย27มาเปียဟုတ်ပါတယ်ကိုလည်းမယ်ဟောဆရာမျိုးကြီးရှင်းဖို့ပဲအရင်စိုက်ပါဗျဒေတာကသူကြိုက်တဲ့ဘက်သူအားပေးမှာဟုတ်ကဲ့ကျူကျူကိုကြီးဆော်လိုက်ပါဗျ27ပါဗျပထမဘောဆရာလေးပြောဆရာလေးကိုနိုင်ပါပါဗျ72ပါ72ပါ50တန်းမတုံးတော့ပါဘူးဗျာဒီခေတ်မှာဟဲ့ဟဲ့ဟဲ့ငါကိုကလာရီကပြောတယ်စဲရင်ဘန်းနေဗျာတော့ကိုမောင်စိုးကကိုကလာရီကပြောနေစဲရင်ဘန်းနေသူလည်းလိုက်ရှေးလို့ပါဗျာမှတ်တက်ပါဗျာ night 2ပါဗျာကျပ်လူတို့ပြန်မစင်တာလေးဗျာ ready hey ready hey ကိုပါပြောတယ်ကိုမော်ကြီးကိုရှုပ်လို့ရှုပ်လို့ risk 9ပါဗျာဟုတ်ကဲ့ကွန်မွန်လေးကျေးဇူးပါဗျာကံဒီကောအကြောင်းပြတာပြတာပါဗျာ4 9ပါဗျာ9ပင်ကျွန်တော်အိုက်တော့ပြရပါဗျာနော်ကောကြီးဟမ်ဟမ်အဲဗျာဒီကြောင်လည်းမအောင်လုပ်ပါဘူးအားရတယ်အားတို့လည်းရောက်နေဗျာဟုတ်ကဲ့ပါကျေးဇူးတင်ပါဗျာနိုင်ဖို့ပါဗျာအမတ်နိုင်ဖို့ဟိုးနိုင်ပါဗျာမင်းလည်းငါဟိုဘက်မှာလွှင့်နေရအော်ကွင်းနေပါလား57လားမသိဘူးမင်းငါဟုတ်ပါမလွဲ့ညကစားမိုက်စုံတော့ပွဲကြီးကောင်းသွားပြီဟိုက်နိုင်ပြနိုင်ဖိုက်ပါဗျာ ကောင်းပါလေဗျာတော်စင်စားပဲလက်ဖိုက်ပါဗျာမလက်ဖိုက်ပါဘယ်ဘွက်ဆက်ပြရမလဲဖိုက်လက်ပါအမဖိုက်လက်ပါဗျလက်ဖိုက်ပါအားနဲ့အားစိတ်ငါနဲ့ရေးကြီး
မဖြစ်ခင်ညာဆိုရန်ဖြစ်နေပါဗျာမဟုတ်ဘူးဗျာ39ညာတကောအဲ့15ပါဗျာတော်စင်းတို့မဆက်တယ်ဗျာ2 5ပါဗျာ2 5ပါ ready lay ဟုတ် 5 ပါဗျာတော်စင်းသမင်းသားလည်းမရဘူး ready lay ဗျာ lay 5ဟုတ်ပါဗျာ ready lay ကောင်းပါရဲ့စစ်ဟုတ်ပါဗျဆဲလို့အမှတ်တက်တယ်ဗျစစ်ဟုတ်ပါဟုတ်စစ်ပါဗျခမင်းသားလည်းမရတာပါဗျဘောစီအေးစင်းနေဘောစီအေးစင်းနေဟုတ်ကူဖရောလာခဲ့ရှာမယ်ပြီးရပါပြီဗျတော်စင်တို့နိုင်ရောပါရဲ့နော်ဆန်းကြရဲဆုံးသွားပါရဲ့ကျော်ရဲမစားမလို့ပေါ့နိုင်ဘူးဟောတော့တည်ရဲရဲနိုင်နိုင်ဟာတော့ရဲ့ဆက်ရဲလာခဲ့